မြန်မာနိုင်ငံအတန်ဇာတာဖြစ်တဲ့ကျန်တာပြောနေကျွန်တော်တို့အညာဒေတာမှာဆိုနွားရှိရစာတရုတ်ကိုတည်ကျုံးဆိုရင်ဘယ်လောက်တောင်အခြေအနေဆိုးသွားလဲဆိုတော့ကျုံးအမြစ်ပါတူးပြီးတော့ရောင်းရတဲ့အဆင့်တွေဒီဖြစ်လာဟုတ်တယ်ကျွန်တော်တို့ဒီဟာတန်ဇာတာတွေဆုံးရှုံးတာနော်ဟုတ်တယ်မင်္ဂလာပါပူကြီးမင်္ဂလာပါဆရာကြီးဟုတ်ခမရ901ပေါ့နော်ကျော်စီကောင်းလားတရင်ကောင်းတရင်ကောင်းတရင်ကောင်းဘူးကျော်စီကဥဆောင်နဲ့အင်အား80ကျော်ကိုကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကတိုက်ခိုက်တာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ပူကြီးကျွန်တော်တက်ဆိုတော့ကျွန်တော်တက်မဟုတ်ပါဘူးကျွန်တော်အဲတမလောက်ခံတက်ပေါ့အဲဒါကျွန်တော်မိခင်တက်ဒါစစ်ခွေးဖြစ်ခဲ့တော့ဟာပါဒါတော့အဲအဲ့တက်ကဒါမော်ဘီမှာရှိတာဟုတ်ဟုတ်မော်ဘီရှိတာအခုဖြစ်တဲ့ဖြစ်စဉ်ကမတရားမှာဟုတ်ဟုတ်မတရားမှာဖြစ်တာမော်ဘီကဒီရန်ကုန်ကောင်ကမတရားမန္တလေးဘက်ကိုသွားပြီဟုတ်သွားပြီအသေးခံတာဝေးဝေးလန်လန်သွားလို့ဗျာကျွန်တော်ပြောတာဟုတ်တက်ရှိကားလန်ထွက်လိုက်တာနဲ့ကားတိုက်ခံရင်တော့မသူတို့လီလီနာနာတရားသေးတယ်တော့အဲ့မော်ဘီကလည်းခုန901တော့ခုန lady တက်တော့ဘာတော့လဲဟုတ်တယ်ရှိသလားပဲနော်ဟုတ်တယ်ဟုတ်တယ်16တော့ဘာတော့ဟုတ်တယ်ဟုတ်တယ်အဲကျွန်တော်ကကျတော့903မှာနေခဲ့ဘူးလားဟုတ်ဟုတ်နေခဲ့ဘူးလားအဲ့မှာ6နှစ်ကျော်9နှစ်လောက်ကြာတာပေါ့နော်အာ2009လောက်ကနေကဒါ903ဆိုတာတော့မော်ဘီယာတက်တယ်ပေါ့သူကစားခလေးလောက်ခံဟုတ်သူက2015လောက်မှာသူကလေးချောင်းကြီးတက်မှာပြန်ဖွဲ့တယ်ဟုတ်လေးချောင်းကြီးတက်မှာဖွဲ့ဆိုတာ9123455ကိုလေးချောင်းကြီးတက်မှာဆိုပြီးလှုပ်လိုက်တယ်အဲ့ဒီကနေမှဒါလေဒီခုံပြီးသားလူတွေကိုပဲသူကခေါ်တာအဲ့တက်ကိုဟုတ်နင်းရဲရဲကလေဒီခုံထားပြီးသားအဲ့အဲ့အဖွဲ့တွေအကုန်လုံးအဲ့တက်တွေမှာခေါ်တယ်အဲ့တက်တွေမှာရှိတဲ့လေဒီမခုံရသေးတဲ့လူတွေအကုန်လုံးတခြားတက်တွေကိုရွှေ့ပလိုက်တာအဲ့အချိန်မှာကျွန်တော်ကလေဒီခုံတဲ့ထဲမှာမပါထားတော့ကျွန်တော်ကတခြားတက်တွေရောက်ကျွန်တော်အဲ့မှာစားခ6ကိုရောက်တော့ဗောနော်အဲဒါစားခလေးလောက်ခံတက်မတွေဗောနော်သူကအမြဲတမ်းဒါကင်းရင်ပြင်းနေတယ်ဘာလို့အဲ့လိုမျိုးဟိုးရင်တော့တော့ဒါသူကဒါတနစ်စစ်စင်ရေးထွက်တယ်တနစ်လုံရွေးယူတယ်လုံရွေးယူရတာဒါစူးလေးတို့ရွှေတကုံတော့အဲအဲ့လိုမျိုးယူရတယ်တနစ်ဖျားဘူးဗောဖျားဘူးဟဲ့အဲ့လိုမျိုးယူရတဲ့ကောင်နေဗောနော်ဒါပေမဲ့တော်တော်ဆိုးဆိုးကောင်နေပါဘာဖြစ်လို့လဲဆိုတော့ဒါဘလူးစစ်ကြောင်းတို့ဘာလို့ဆိုဒီရကောင်နေဆိုပြီးတော့တည်ရတယ်ဒါကျွန်တော်မှတ်မိလားမသိဘူးဒါဂျွာဘက်မှာလေငါတို့ကဘယ်နှယောက်တက်ခဲ့တာဘာညာဆိုပြီးတော့ဟုတ်တယ်ဟုတ်တယ်ဒါဗီဒီယိုဖိုင်ထွက်လာကောင်ယူဝင်ကြွားစာနေနော်အဲအဲ့လိုကောင်မျိုးတွေရှိတဲ့ဟာဗောနော်အဲအဲ့အဲ့ကျတော့ဟိုရန်ကွာကောင်ကမတရားမှလာပြီးတရားလို့ဖြစ်တာပေါ့အဓိကတော့ပြည်သူမြေတားစုတာပေါ့နော်ငါဆိုတာသူတို့အနေနဲ့ကလောက်ရက်တွေကတခုမှကောင်းခဲ့တာတွေမရှိဘူးဗျာဟုတ်တယ်မရှိဘူးတောက်လျှောက်မမတ်ရန်လုပ်ခဲ့တဲ့ဟာတွေကြီးပဲပေါ့နော်ဒါပြီးရင်အဲ့ချိုးဖြစ်စင်နေရှိတယ်ဒါပေါ်တာဆွဲတယ်ဟုတ်တယ်ပြီးရင်ဒါဆွဲပြီးတော့အဲ့ပေါ်တာဆွဲတဲ့သူတွေကိုအဲသိန်း100လားမသိဘူးအဲ့တော့အဲအယောက်30ကျော်လောက်ကိုပေါ့နော်အဲအဲ့လိုပုံစံမျိုးနဲ့ပြန်ပြီးတော့ဒါငွေချင်းပြန်ညှစ်တာမျိုးတွေအဲပြီးရင်မပေးနိုင်တဲ့သူတွေကိုနှိပ်စက်တာမျိုးတွေအဲဒါလွတ်မြောက်လာတဲ့သူတွေလည်းရှိတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေလုပ်ခဲ့တဲ့တက်တွေပေါ့အဲအဲ့တော့ကြာအဲ့တက်တွေကအခုဆိုရင်တော်တော်ကိုချင်းနေဆိုးရတဲ့အနေအထားဖြစ်နေပြီပေါ့နော်အဲပုံမှန်ဆိုရင်သူကကင်းပြီးနေတော့ဘာလို့ပဲထွက်ရတဲ့ဟာအဲ့တော့သူရဲ့စစ်စင်ရကင်းပြီးနေမှာဒါ ქვენ ပိုင်ပုံစံမျိုးပေါ့နော်ကျွန်တော်အဲ့မှာနေတဲ့ချိန်ဆိုရင်ဒါပေးနေတော့ 4K 7000စေအဲ့ဘက်တွေထွက်ရတယ်မေတော်တို့ဘာလို့ပဲထွက်ရတယ်ဖားပွန်းအဲပြီးရင်ကတိုင်တိတောင်သုံးလုံးမထောအဲပြီးရင်ဒါအခုဒါဟိုဘက်ချမ်းစီနေဆိုတာလီတို့ဘာလို့အဲနော်ဒီယာတို့အဲအဲ့ဘက်ချမ်းနေဝေါ်လီဘာညာအဲ့လိုမျိုးကင်းပြီးနေတခြားအဲ့လိုထွက်ခဲ့ရတဲ့အဲကျွန်တော်နေခဲ့တော့အဲ့လိုထွက်ရတယ်ပေါ့နော်အဲ ქვენ ဆိုရင်ပြောရရင်ကင်းပြီးနေလို့ပြောရမှာတက်ဟုတ်တယ်အဲပြောရရင်ဟုတ်တယ်နော်အဲ့လိုပြောရမှာတက်အဲ့တော့ကျတော့အခုအဲ့လိုမျိုးကွင်ရနေပြောခုမန္တလေးမတရားရောက်သွားပြီမတရားဆိုမန္တလေးရောက်သွားအဲ့တော့စစ်စင်ကြီးကအဲ့ထိတက်လာပြီဟုတ်သူတို့အတွက်အရေးကြီးစစ်စင်ကြီးနေမိတဲ့ကဒီနေရာထိရောက်လာပြီဆိုပြီးတော့ပြောဟုတ်တယ်ဟုတ်တယ်အခုဒါကျွန်တော်တို့နေဆက်ကိတ်တွေတရုတ်ကနေပြီးတော့ဟိုတော်လိုင်းတက်ဖွဲ့တွေတိမ့်ပိုက်ထားတဲ့နေဆက်မြို့တွေပေါ့နော်နိုင်ငံရေးတည်ငြိမ်မှသာကိတ်တွေပြန်ဖွဲ့မယ်ဘာညာဆိုတဲ့အဲ့တရမဖွဲ့နေလေမဖွဲ့လည်းနေပေါ့နော်တကယ်ဟိုပြန်တွေးကြည့်တာပေါ့နော်တကယ်တမ်းကျတော့ကျွန်တော်တို့ဟိုတရုတ်ကဂိတ်ဖွင့်လို့ကျွန်တော်တို့မြန်မာနိုင်ငံပြည်သူလူထုအတွက်တိုးတက်တာဘာမှမရှိခဲ့ဘူးเนาะမြန်မာနိုင်ငံအတန်ဇာတာဖြစ်တဲ့ဟိုကျန်တာပြောနေကျွန်တော်တို့အညာဒေတာမှာဆိုနွားရှိရစာတရုတ်ကိုတည်နွားရှိခုနလိုငငယ်ဦးတီးနောက်ပြီးဇပင်ပေါ့ညက်ထားတဲ့ဇပင်ဟာအစတရုတ်ကအကုန်လုံးဒါဘွေကြီးနေခဲ့တဲ့ကရှင်ပြည်နယ်ဆိုလည်းကြည်ခုနကြောက်စိမ့်ဟုတ်တယ်เนาะဟုတ်တယ်ကြောက်စိမ့်နေနောက်တစ်ခုကဒီပမောဒီကျင်းနာပါဆိုရင်ဒါပါလဲဆိုကျွန်းတက်ဟုတ်တယ်နဲ့တဖြူနဲ့တနီတန်လန်းတို့ပတော့တို့ရှိသည်မတရားဇာတာကျွန်တော်တို့မြန်မာနိုင်ငံရဲ့တရားဇာတာရောဒါတရုတ်ကပဲခုံသွေးဆုပ်ပြီးတော့ဒါခိုးယူနေတာပေါ့နော်တကယ်အတူပေါ်ပေါ်ပဲပဲနေဟိုဟိုဟာဖြစ်ပြီးတော့ဟုတ်တယ်ဟုတ်တယ်ယူနေတာပေါ့ပြီးတော့သူ့ဟာကြိုက်တဲ့လောက်ပိတ်ပေါ့နော်ဟိုကျွန်တော်တို့ပြည်သူလူထုအတွက်တော့
ပိတ်လို့ဘာမှဟိုဘာမှမထူးမထူးเนาะเนาะမထူးဟုတ်တယ်ပြီးတော့ဒေသခံလည်းအဲ့လိုပဲယူဆတာဟုတ်ဘာလို့ဆိုဆရာရဲ့ငံတော့ဒီ gate တွေဖွင့်ထားလို့လေကျွန်တော်တို့ဒေသခံပြည်သူလူထုကြီးပွားသွားတာမရှိဘူးမရှိဘူးဟုတ်ဒီတားတွေဖွင့်ပြိုးတိုးတက်သွားတာမရှိဘူးမရှိဘူးနောက်ငပြောသည်ဟုတ်တယ်ရဲသည်ဟုတ်တယ်ကိုယ်အစုံကဒါတရုတ်နိုင်ငံကျွန်တော်တို့နိုင်ငံတင်သွင်းတဲ့ဟာနဲ့ပဲဟိုကဖြစ်ဟုတ်တယ်နောက်ဆုံးပြားဆိုင်အာဆိုလာလုံးတဲ့သေးရဆိုတော့ကျွန်တော်ဆီကဝေတာဟုတ်တယ်ပြီးမှဆိုလာအနေနဲ့ကျွန်တော်ဆီကိုပြန်ရောင်းတာဟုတ်ဟုတ်ပြန်မှာဟုတ်အဲ့ကြောင့်ဒီ gate တွေဖွင့်ထားလို့ကျွန်တော်တို့ဒီဒေသခံပြည်သူလူထုတိုးတက်သွားတာမရှိဘူးမရှိဘူးကြီးပွားသွားတာမရှိဘူးကြီးပွားသွားတဲ့កောင်တွေကဒါစစ်တပ်ထိပ်ပိုင်းအကြီးပိုင်းကောင်းဆောင်နေအပြင်ဒါစစ်တပ်နဲ့ပေါင်းစားတဲ့ခရိုနီတွေလုပ်ငန်းရှင်တွေစီးပွားရေးသမားတွေမောင်ကိုသမားတွေဟုတ်တယ်ဒါမျိုးပုံစံတွေပဲကြီးပွားသွားတာဘာလို့ဆိုကျွန်တော်အဲ့မှာဒါဒီစိန်လုံးမှာကျွန်တော်နေခဲ့ရနေခဲ့ဘူးတယ်ဗောနော်စိန်လုံးရရောရုံရကျွန်တော်နေခဲ့ဘူးတဲ့အချိန်မှာဒီတစ်ပေါ့တစ်နဲ့ပဲကျွန်တော်ဥမာပြောတစ်ကတော့ဒါကျွန်းတို့တမလန်းတို့ဗရောက်တို့တမလန်းနဲ့ဗရောက်ကိုအရန်ဟွာဖြစ်ကျုံးဆိုရင်ဘယ်လောက်တောင်အချိန်နေစိုးသွားလဲဆိုတော့ကျုံးအမြင့်ပါတူးပြီးတော့ရောင်းရတဲ့အဆင့်တွေဒီဖြစ်လာဟုတ်တယ်ကျွန်တော်တို့ဒီကတင်စားတာတွေဆုံးရှုံးတာနော်အဲလိုမျိုးပုံစံမျိုးထိဖြစ်လာတယ်ပြီးရင်အဲ့လိုသွားတဲ့အခါမှာဆရာရခုနလို10ဘိန်းကားတွေ12ဘိန်းကားတွေသွားကြရရှိတစ်ကောအဲ့လိုတင်တယ်တင်ပြီးတော့သွားကြသွားတဲ့ကောင်တွေအကုန်လုံးကတရုတ်ကတထေးတွေသူကသူတို့ဒီဘက်မှာသူကပစ္စည်းဝယ်တယ်ဒီမြွာဘချမ်းတွေတစ်တွေဝယ်တယ်ဗျာတစ်ဘနတန်ဆိုဘနတန်အဲ့ဒါဝယ်ပြီးရင်ကျွန်တော်တို့ဘက်ချမ်းကဒါကုံသေးဟိုပေါ့နော်သူကပွဲစားတဲ့ကယ်ရီငားတာပေါ့ကယ်ရီငားအဲ့တစ်ကိုတည်ပေးအဲ့လမ်းကြောင်းတစ်လျှောက်ကိုတည်ပေးသူတို့စီရောက်အောင်တည်ပေးတည်ပေးဖို့အတွက်ကိုသူကလမ်းကြောင်းတစ်လျှောက်လုံးကသုံးဖို့အတွက်ပတ်စံပေးတယ်ပေးပြီးရင်အဲ့ကယ်ရီသမားကသူကအဲ့တစ်ကိုတည်လာပြီးတော့သူကလမ်းကြောင်းတစ်လျှောက်မှာအဲ့ငွေနဲ့ပတ်စံရှင်းရမယ်ပေါ့နော်ဒါပေမဲ့အဲ့ပတ်စံကိုချက်ချင်းပေးတာမဟုတ်ဘူးသူကသူ့ကိုစိုက်ပြီးရှင်းရတာရှင်းရတာဘယ်ကိတ်မှာဘလောက်ဘယ်ကိတ်မှာဘလောက်အဲ့လိုရှင်းရရှင်းရရှင်းပြီးသွားလို့သူကသူ့ဘက်သူညှိရတာရှိမယ်ဗျာအရှော့ပါအောင်ဘာအောင်အသိန်း20ဆိုလဲဟာ25သိန်းလောက်ထားပါဒါမျိုးတိုးတောင်းနေပေးရရှိမယ်ဗျာဟုတ်တယ်ရော့ပြီးတော့ရရဆိုလဲရှိမယ်နောက်ဆုံး तू ညှိနိုင်လို့ညှိနိုင်လို့ तू ကရော့ပြီးတော့ဒါ तू တက်တက်တတာနဲ့ तू သွားရတယ်ဆိုရင်ဟိုဘက်ကပေးတဲ့ပတ်စံကို तू ကပို့ထွက်တယ်ဟုတ်ဟုတ်အဲတကယ်လို့ तू လမ်းကြောင်းတစ်လျှောက်လုံးမှာသိန်း100ထားပါတော့ဟုတ်အဲ तू လမ်းကြောင်းတစ်လျှောက်လုံးမှာညှိရတာ50နဲ့ရရဆိုသူ့အတွက်50ရအောင်အဲ့တစ်တွေအကုန်လုံးကတရုတ်ကယူသွားတယ်ဟုတ်တယ်ဒါကဒီကောင်တွေပဲချမ်းသာဟုတ်တယ်အဲ့အဲ့လိုမျိုးဟာအတွက်ကိုဒါစစ်တပ်ကအကြီးပိုင်းနေရခွင့်ပြုပေးတယ်အကောင့်ကြီးကိုခွင့်တောင်းရတာအကောင့်ကြီးကခွင့်ပြုပေးတာအကောင့်ကြီးကနင်းငံတောင်းတာဟုတ်တယ်ဘယ်လိုဟာမျိုးတွေကြတော့ဒုက္ခရောက်လဲဆိုတော့ကျွန်တော်ဒေသခံအောက်မှာရှိရဲ့အောက်ခြေပေါ့နော်အောက်ခြေဒါလက်လုတ်လက်စားလေးရှိတယ်အဲ့ရွာတွေပတ်ပတ်လည်မှာရွာတွေရှိတယ်ရွာတွေရှိတယ်အဲ့လိုမျိုးအထွက်များတဲ့တစ်အထွက်များတဲ့နေရာတွေအများကြီးပဲဟုတ်တယ်အဲ့အဲ့နေရာမှာရှိရဲ့ဒေသခံပြည်သူတွေကကြတော့ဆင်းရဲပြီးဆင်းရဲပဲဟုတ်တယ်သူတို့ကဘာလေးနဲ့လောက်ရလဲဆိုတော့ခုနကလို့ဆိုင်ကယ်လေးနဲ့တည်ကြဒါတောင်တောင်တွားနှောင်းတွားအဲ့လိုအတုံးလေးပေါ့နော်အဲ့လိုအဲ့လိုအတုံးတုံးလေးကိုသူတို့တက်နိုင်သလောက်ဆိုင်ကယ်လေးနဲ့တည်ကြတည်ပြီးတော့သူက3000ရရ5000ရရသူကတစ်ခေါက်ဆိုတစ်ခေါက်အဲ့လိုတက်ကြတယ်ပေါ့နော်တက်တယ်ဆိုင်ကယ်အယိုးကြောက်လေးနဲ့အဲအဲ့လိုမျိုးတက်ကြအဲ့လိုဟာမျိုးကြနေငံဖြဲပြီးတော့ဘောကနေတောင်းတာတောင်းခုနကလိုလူကြီးဆရာနဲ့လာတဲ့ဟာကြရင်မထီရဘူးမထီရဘူးသူ10သိန်းဆို10သိန်းတဘောတူတာ10သိန်းပဲယူရတယ်ဒါပေမဲ့အောက်ကနေပြီးတော့ခုနကလိုဒီပိုင်းတနိုင်လေးလှုပ်စားတဲ့ဖွဲ့ရှိသူတို့မှာတခြားဟာတွေလှုပ်ရှားစရာလွယ်လွယ်ကူကမရှိအဒီလိုဟာမျိုးကလွယ်လွယ်ကူကူနဲ့ငွေရနိုင်နေဆိုသူတို့ဒါကိုလှုပ်ကြအဲ့လိုဖြစ်အောင်လည်းသူကတမင်လှုပ်ထားတာအဲ့ကြအဲ့လိုမျိုးတည်လာပြီဆိုတဲ့အခါကျရင်တစည်းကို2000ပေး3000ပေးပါတဲ့ပစ္စည်းကအဲ့လောက်မရှိဘူးဟုတ်ဟုတ်အဲ့လိုမျိုးပုံစံမျိုးနဲ့ဒါခုတ်သေးဆုပ်ဟိုဟာဖြစ်ပြီးဟိုကခါကျရင်ရှုံးပြီပြန်လာတနာပါနော်ကျွန်တော်အဲ့ခါကျရင်သူကဒီဆိုင်ကယ်တွေပါတွေကသူကတစ်တွေပါတည်လာပြီဆိုတဲ့အခါမှာလမ်းမှာပြတ်တာတို့ပါလို့ရှိတတ်တယ်အဲ့အဲ့လိုမျိုးဆိုရင်သူကကိုယ့်ဘက်ကိုပစ္စည်းလေးတဲလာလေအပူပစ္စည်းနဲ့အကျွတ်ကအစားပါတယ်။ဘိန်းပါလဲဟာအစားပါတယ်။အဲအဲ့လိုမျိုးပါလာပြီးတော့သူပြင်ကြတယ်လမ်းမနဲ့ပြင်လမ်းမနဲ့ညအိတ်တအားအေးတာချင်းချင်းစည်းစည်းနဲ့ဟုတ်တယ်။အဲအဲ့လိုပုံစံမျိုးရည်နဲ့နေရကျွန်တော်အဲ့အဖွဲ့ကြီးအများကြီးကူညီဘူးလား။အော်။အဲ့တော့သူ့ရဲ့အကြောင်းကိုကျွန်တော်အများကြီးသိကြတာ။အများကြီးသိကြတာအဲ့မှာကျွန်တော်ဒီစစ်တပ်ကကောင်နေအဲပြီးရင်ဒါလူကုံတာတစ်တော်အဲပြီးရင်ဒါ SB အဲပြီးရင်ဒါနာတို့နေတိန်တို့နေတိန်ချက်တို့အများကြီးအများကြီးအဲ့လိုအထွေထွေပေါ့နော်ဌာနဆိုင်ရာအထွေထွေပေါင်းစုံအဲ့ကောင်နဲ့တားအမတ်ရိုင်းတာအဲ့လိုအဖွဲ့တွေတချို့ဆိုပတ်စံတောင်းတာမရလို့ပတ်ပုံတွေထားခဲ့တော့သူတို့မှပါလာတဲ့ဆိုင်ကပစ္စည်းတွေထားခဲ့တော့သူတို့မှပါလာတဲ့ဖုန်းတွေထားခဲ့တော့နောက်ဆုံးအဲ့လိုဟာတွေပါပေးကြမရှိဘူးမရကြမရှိတဲ့ခါကျရင်ဆိုင်ကတွေပါဓာတ်နဲ့ခုတ်တဲ့ကောင်တွေရှိတယ်တက်တက်နဲ့လိုက်ပြတဲ့ကောင်တွေရှုံးမှာရှုံးမှာလားရှုံးမှာအဲ့တော့ကျတော့အောက်ချင်မှာရှိတဲ့ဒေသခံပြည်သူကကျတော့ဒုက္ခတွေခါးစီခံရတယ်တချို့အသက်အန္တရာယ်တွေဆုံးရှုံးတယ်တချို့ကျတော့မရှိရှိရရင်းပြီးသွားတယ်စားစရာမရှိလို့လက်ဝိတ်တက်ဆိုတော့ဝါးစရာသွားမှာမရှိတော့ဖြစ်နေအဲ့လိုပုံစံမျိုးတွေဖြစ်တာအဲ့ကျတော့
ဟိုဒေသခံပြည်သူကပူပိုပြီးတော့ဆင်းရဲသွားတယ်ချမ်းသာသွားလားဆိုလို့အဲခုနလိုစစ်တပ်နဲ့ပေါင်းစားတဲ့ကောင်တွေစစ်တပ်ကကောင်တွေဌာနဆိုင်ရာကောင်တွေအဲ့လိုကောင်မျိုးတွေပဲချမ်းသာသွားအဲကြောင့်မို့လို့လက်တာပြည်သူကပြောတာဟုတ်ဟုတ်ကျွန်တော်ကတောင်းခံပါဟုတ်တယ်ကျွန်တော်ဒီဂိတ်တွေဖွင့်ထားလို့ကျွန်တော်ဒေသတွေတိုးတက်သွားမှာရှိဘူးနောက်တစ်ခါသူဒီတရုတ်နိုင်ငံတွေကကျွန်တော်ဒါမကွေးတိုင်းပေါ့မကွေးတိုင်းရဲ့တရုတ်နိုင်ငံတွေပြောပြန်ကျွန်တော်မြန်မာနိုင်ငံတွေမကွေးတိုင်းပြန်တင်သွင်းတာဘာအဓိကလဲဆိုတော့တန်ပိုင်လုံးอืมကျွန်တော်ရေနံတူးတယ်ကျွန်တော်တို့ဒီရေခါမော်တော့ပါဆိုရင်ပေ4200ပေ4200ဆိုရင်ဒါတလက်မကွဲပိုက်ဆိုရင်ဒါမြန်မာငွေနဲ့2019လောက်ကတွက်လို့ရှင်3,800လောက်ကြာတယ်ဒါဒီလိုတွင်းပေါက်လေးပေါ့เนาะတလက်မကွဲနှစ်လက်မကွဲဟိုနှစ်လက်မပေါ့เนาะအဲ့လိုတွင်းနေဆိုတာတိန်းနဲ့ရှိရှိတာကဲတွက်ကြည့်လိုက်တပေါက်တောင်မှ3,800ဆိုရင်ဟိုတွင်းပေါင်းတိန်းနဲ့ရှိမှာတိန်းနဲ့ရှိပြီးရှိတယ်ပေါ့เนาะအဲ့ဒါဆိုတော့ तू ပိတ်ကြိုက်တော့ပိတ် तू ပဲထိခိုက်မှာပေါ့เนาะ तू တွင်းကုန်ပဲဖြစ်ဖြစ်ကျွန်တော်တို့ဟိုဟောပေါ့သူတရုတ်နိုင်ငံအတွင်းကုန်ပဲဖြစ်ဖြစ်မြန်မာနိုင်ငံအတွင်းကုန်ပဲဖြစ်ဖြစ်သူကနှစ်ဖက်လုံးသူအထိနာပါဘောနော်သူပဲထိနာသူပဲထိနာပါဘောဆိုရင်လည်းဟိုပါဘောစစ်တပ်ကအထိနာနေပါဘောနော်ဒါတော်လိုင်းနဲ့ပတ်သက်ပြီးတော့တရင်ကောင်းနေရှိတယ်ကျွန်တော်တို့ဒီကချင်ပြည်နယ်ကံပိုင်ဒီတို့ပါတော့တိမ့်မှာဆိုတော့တိမ့်တာဆိုရင်လည်းဆီလင်ဒါပစ္စည်းတွေအများကြီးရတာရှိတယ်ရောရွယ်ပုံလိုက်ဟုတ်ကဲ့နောက်တစ်ခုကရန်ကုန်မြောက်ရီရုတ်တံပေါ့နော်ဒါရီရုတ်တံကိုလေခုနဝါရပြတဲ့နေရဝါရပြတဲ့နေရကိုလေပုံခွဲပုံခွဲတိုက်ခိုက်ခံရတယ်ဗျာကျမတော်မူစားပါသားသူတို့များသူတို့ကပုံခွဲတိုက်ခိုက်နေလားမသိကြီးမဲ့သူမရှိတော့သူတို့ပြင်းနေတာဖြစ်တာကြီးသူတို့အာယုဆိုင်လာအောင်ဒါများဒါပြောရရင်ဒါရန်ကုန်မော်ဘီမှာရှိတာเนาะဒါလမ်းမကြီးဘေးနားတယ်ဟုတ်တယ်အဲ့လိုနေရာမျိုးတွေပါပြင်းခံနေရပြီเนาะဟုတ်တယ်ဟုတ်တယ်အဲ့များရီရုတ်တံဆိုရင်ဒါကျွန်တော်တို့လေတက်ကဟောပါအခုတူပုံမူမင်းမင်းဆိုးတို့ပါတော့ focus sanity ပေါင်းနေတဲ့သူမိန်းမတော့ပါဆိုလေကျွန်တော်တို့မင်္ဂလာတော်လေးတဲ့စကန်ဌာနချုပ်ကပဲတော်တော်များများအရာရှိကတော်တွေနဲ့ဟာဟိုဒီနောက်ဒီရုပ်တံမှာပဲလောက်ကြတာပေါ့နော်သူတို့ဆိုလိုက်တာလန့်နေလောက်ပေါ့အခုဆိုရင်ဒါလူသစ်စုခံရတဲ့လူတွေကအစလက်နက်တွေနဲ့ကျွန်တော်တို့ဒီတော်လိုင်းရေးဘက်ကိုပါဝင်လာပြီပေါ့နော်အခုဒါအဲ့အဖွဲ့တွေဆိုရင်နော်ဒီကောင်းနေဟိုပလိုင်းပေါက်နဲ့ဖားကောက်လို့ဖြစ်နေတာပေါ့တည့်မလားဟိုဘက်မှာ9000စုတယ်ဒီဘက်မှာ4000ထွက်ပြေးတယ်1000တည်တယ်အဲ့လိုဖြစ်နေတာဗျာအခုကတပွဲပွဲနဲ့ဒါကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေစီကိုနေရာအနှံ့မှာရှိတဲ့တော်လိုင်းတပ်ဖွဲ့တွေစီကိုဒါဝင်နေကြလာပေါ့နော်ဒါအဲ့လိုဝင်တာရိုးရိုးတင်မဟုတ်ဘူးဒါအပူဆောင်တွေပါပါတယ်လက်တက်တွေပါပါတယ်လက်တက်တွေပါပါလက်တက်တွေပါပါတယ်ပထမရက်တွေကလည်းဒါရခိုင်ပြည်နယ်ကိုစစ်ကူလုပ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူတို့လည်းပြင်းခံရတာပဲဟုတ်တယ်ဟုတ်တယ်ပြီးတော့ဟိုကျွန်တော်တွေးတောင်တွေးမိတာဘာလဲဆိုတော့ဩဘပိုက်မြောင်လန်ရပါပေါ့နော်ဒီတိုင်းလှူရတာထက်သူပို့တဲ့ဟာမျိုးလှုပ်ချင်လို့အခုဆိုရင်ဒါလူဘာခေါ်ပြီးတော့လာငါးစီကလက်နဲ့ယူသွားဆိုပြီးတော့ဗျာပြန်ပြီးပေးနေသလားဆိုပြီးတော့เนาะအဲကြောင့်စစ်တပ်ကတော့နေရာနှက်မှာတော်တော်လေးကိုအချိန်နေဆိုးရတဲ့ဟာတွေကိုသူရင်ဆိုင်နေရတယ်ဒါမဲ့လည်းတို့ရဲ့ရုံမှာရက်ဆက်တဲ့လောက်ရက်တွေကတော့ဒါဆက်ပြီးတော့ရှိနေတော့မဲ့ပေါ့เนาะအဲ့တော့ဒီစနစ်ဆိုးဒါအမြန်ဆုံးပျောက်ွယ်သွားမှပြီးရင်ဒီအနာရှင်တွေအမြန်ဆုံးဒါမြန်မာမျိုးဘဝကနေပျောက်ွယ်သွားမှကျွန်တော်တို့တော်လန်ပြည်သူတွေရောဒါအကုန်လုံးကပေါ့เนาะဒါပြည်သူမျိုးဘဝရှိတဲ့သူတွေအကုန်လုံးကျွန်တော်နိုင်ငံသားတွေအကုန်လုံးကလွတ်လပ်တဲ့ဘဝတွေကိုရမယ်ဆိုတဲ့ဟာကိုသိစေချင်တယ်အဲကြောင့်ကျွန်တော်တက်နိုင်တဲ့အပိုင်းနေရာတွေပြီးတော့ဆက်ပြီးတော့ဒီဇိုင်းမှန်မှန်ကိုလုံးနိုင်တဲ့ຢာတွေကိုလုံးနေကြဖို့ပဲလိုတယ်ပေါ့နော်ဟုတ်ပါတယ်